Don't give up no matter what. Be happy. Be bright. Be you. Say nhìn nì la, say đã cha nì la, lưu đi bì đi mong đi à thui, bỏ qua cố phía xì, dùng chỉ chân mê, miêu lê chân mê, bên lối yên sai yam lê, ô à cố mê. ชงชักแค่ยาเดหลุดจอมาโทรได้บ่ว่าจีเดกันยาลุเป็ดกูป้องพ่อเมกูเย่บ่ว่ากูยอมมองดาหามาเดดีลุมาด้วยเนดีบ่ว่ากูล้วยๆชงมาเป็นเน Can you lie pa da pya pe de me bwa Yong chi lie pa pye sin lie pa me song ti me me bwa เอาเปลี่ยนตาไล่กันเปลี่ยนหมู่หมาก็เฉยกันไล่ในแต่ใจมาเจริญเตื้อด้วยเน่ยินสายมออามวยไล่อัมมาบัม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 
ဖြစ်ဖြစ် straight ဖြစ်ဖြစ်စ조사ရင်အောင်မြင်မှာပဲတင်ငန်းစစ်မမွေးလိုက်နဲ့တော်လဲမှာတော့ထားပါနဲ့ဘာယောကဇိုးပဲရှိရှိဘလို့လူတန်းစားမျိုးဖြစ်ဖြစ်ဘဝဆိုတဲ့ရင်ဆိုင်ဖို့ခက်ခဲကိုကြော့ဖြတ်ဖို့ရှင်းလိုက်တယ်မပြည့်စုံလည်းပဲမမြင်နိုင်မချနိုင်လည်းပဲစိတ်ကကိုမချလိုက်နဲ့ရှုံးပိန်ရင်မင်းမမှာပဲဖြစ်ချင်တာတွေဖြစ်အောင်လုပ်ပါပန်းနဲ့ဟမေးလက်တကယ်မှာစိတ်ညစ်ချက်များစွာကို조사ကကြော့ဖြတ်လိုက်ပါရှင်ဆိုင်လိုက်ပါခံယူလိုက်ပါဒါဖျားပေတဲ့မင်းဘဝယုံကြည်လိုက်ပါပြင်ဆင်လိုက်ပါမင်းဆောင်တည်မယ်မင်းဘဝခက်ခဲဆိုတာနေရာတိုင်းမှာရှိပါတယ်မုံတိုင်းနေပြီးဒီနေရာလေးချောင်းအောင်ဂန်ကနာLife, I'm in so deep in me, but why?